ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်ဗျာကဆုံလာပြည်နေဒီမှာထူးထူးခြားခြားအနေနဲ့အမေဟိုတယောက်ကိုလာစဉ်ရာသပန်ထောက်ပံ့လူလေးပြုလုပ်ခဲ့တဲ့မိဘကြီးရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာစေလီကဘာပရိသတ်ကြီးတို့ရဲ့ရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်တယောက်ဖြစ်တဲ့မိဘကြီးဆိုတာပရိသတ်တွေတခနဲ့အားပေးမှုဝန်ရံမှုတွေကိုရရှိထားတဲ့မင်းသမီးတလက်ပါပဲเนาะအမိုက်စာခန္ဓာကိုကောက်ကြောင်အလတ်တရားတွေနဲ့တည်ငြိမ်ရင့်ကျက်တဲ့ပုံစံလေးတွေပေါက်တဲ့မျက်နှာလေးကိုပိုင်ဆိုင်ထားတဲ့သူမဟာနမေကြီးမင်းသမီးတွေကတယောက်လည်းဖြစ်ပါတယ်ခမညာတရုတ်ဆောင်ပိုင်မှာဆိုရင်လည်းအပြစ်ပြောစရာမရှိတော့အောင်စီစကြရာရုပ်ထင်အောင်အကောင်းဆုံးတရုပ်ဆောင်ပုံဖော်နိုင်သူတယောက်လည်းဖြစ်ပါတယ်ခမရမ်းမိုက်တဲ့ကောက်ကြောင်လာတွေကိုပေါ်လွင်စေတဲ့ဆက်စီကြက်ကြက်ဖက်ရှင်မျိုးလေးတွေကိုများသောအားဖြင့်ဝတ်တက်တာကြောင့်ပုရိသတွေရဲ့အာယုံဆိုင်အားပေးမှုတွေကိုရရှိထားခဲ့ပါတယ်နော်ဒီနေ့မှာတော့ခမသားသမီးအတွက်အမြဲစူးစမ်းတဲ့မိဘအတွက်သားသမီးကောင်းမရခဲ့ပေမဲ့ဒီအမေအတွက်ခွင့်ရဆိုတာရှိတင်တာပေါ့နော်ဒါကြောင့်လေအမေအတွက်လာစဉ်ရာသပန်ထောက်ပံ့မှုလေးကုသိုလ်ပြုပါရခင်ဗျာအမေကြီးရဲ့ရှိသမျှကျွေးတွေလည်းဆက်ပေးဖို့ဆုံးဖြတ်ထားခဲ့ပါတယ်ဆိုတော့စာလေးနဲ့သူမရဲ့တသက်သာထောက်ပံ့အလူလေးပြုလုပ်ခဲ့ကြောင်းပြောပြခဲ့တာပါဆယ်လီကဘာပရိသတ်တွေလည်းမိဘကြီးရဲ့ကြည်နူးစရာကုသိုလ်အတွက်တာရုခေါ်ခဲ့ပေးကြပါဦးเนาะ